ရသခင်ကျေးဇူးတော်ချီးမောပါလေကျွန်တော်ကဘတော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမသဲခရစ်ဝင်ခန်းကြီး16အပိုင်ငယ်26လူသည်ဤစကြာဝဠာကိုအကျွင်းမဲ့အဆူရ၍မိမိအသက်ဝိညာဉ်ရှုံးလင်အဘယ်ကျေးဇူးရှိသနည်းမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနှင့်ယွေးနိုင်သနည်းကျွန်တော်ဒီနှုတ်ကပတ်တော်မှာတော့သခင်ရှုကပါဖော်ပြလဲဆိုရင်လူကတဲ့ဤစကြာဝဠာကြီးကိုအကျွင်းမဲ့အဆိုးရပြီးတော့စကြာဝဠာကြီးကိုတော့ပိုင်ဆိုင်နိုင်ရပါစေတဲ့ပိုင်ဆိုင်ရတယ်ထားအောင်တဲ့မိမိရဲ့အသက်ဝိညာဉ်ဆုံးရှုံးသွားမယ်ဆိုရင်တမလွန်မှာအပင်ငယ်ကိုရောက်သွားမယ်ဆိုရင်ဘာကျေးဇူးရှိမလဲဘာအဓိပ္ပာယ်ရှိမလဲအဲ့ဒီကိုယ့်ရဲ့အသက်ဝိညာဉ်ကိုတဲ့အဘယ်ဥစ္စာပစ္စည်းနဲ့ရွေးယူနိုင်မလဲဆိုပြီးတော့သခင်ရှုကဖော်ပြခဲ့ပါတယ်ဘလောက်များများပိုင်ဆိုင်မှုရှိရင်လူကလုံလောက်ပြီလေဘယ်တော့ခါမှလူရဲ့ဆန္ဒကအတော်မတက်ပါဘူးရလီလူလီပဲဖြစ်ပါတယ်ငါကတော့ဒီလောက်ရရင်တော်ပါပြီဆိုတဲ့သူကိုအဲ့ဒီလောက်သွားပြီးကြည့်ပါအချိန်တန်တဲ့ခါမှနောက်ထပ်သူထပ်လိုအောင်မှဖြစ်ပါတယ်လောဘအတ္တကြီးမားတဲ့သူကပို့ပြီးတော့ပိုင်ဆိုင်ကျင်ကြပါတယ်ငွေကြေးစည်းစိမ်ရုပ်ဝတ္ထုပစ္စည်းတွေပိုင်ဆိုင်ကျင်ကြတယ်ယာဒူးတွေအာဏာတွေကိုပိုင်ဆိုင်ကျင်ကြတယ်ထင်ပေါ်ကျော်ကြားမှုတွေကိုပိုင်ဆိုင်လိုကြပါတယ်လောကမှာဘလောက်ပဲချမ်းသာပါစေဘလောက်ပဲရာထူးတွေရှိပါစေဘလောက်ပဲကြော်စောပါစေတစ်ချိန်သေလို့ရှိရင်အဲ့ဒီအရာတွေအားလုံးကထားခဲ့ရမှာဖြစ်ပါတယ်တစ်ချိန်သေသွားရင်ကိုယ့်ရဲ့အသက်ဝိညာဉ်ကအပင်ငရဲကိုသွားရမယ်ဆိုရင်တော့သွားပြီဘာအတိတ်ပဲမှမရှိတော့လောကမှာဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲကြော်ကြားကြော်ကြားဘလောက်ပဲရာထူးတွေအာဏာတွေရှိပါစေတစ်ချိန်သေလို့ပင်ဟာထာဝရငရဲဆိုရင်တော့သွားပြီဘာမှအတိတ်ပဲမရှိတော့ဘူးဆိုတဲ့အရာတွေ့ရပါတယ်တခါကလေသမားတဦးကိုတသီးတယောက်ကပြောပါလေမင်းရှောက်နေတဲ့လောက်ရှောက်သွားမင်းနင်းသမျှမြေကိုငါအပိုင်ပေးမယ်ဒါပေမဲ့မင်းစထွက်တဲ့နေရာကိုတော့နေမဝင်မီအချိန်မီပြန်ရောက်ရမယ်လို့ဖော်ပြပါလေအဲ့ဒီခါမှာလေသမားက "तू မြေတွေအများကြီးရဖို့အတွက် तू ပြေးပါလေရှောက်နိုင်သမျှ तू ပြေးနိုင်သမျှ तू ပြေးပါလေပြေးပြေးနဲ့တော်တော်လေးခရီးဝေးရောက်လာတဲ့ခါမှာ तू သတိရတယ်နေမဝင်ခင်စထွက်တဲ့နေရာကိုပြန်ရောက်မှဒီမြေတွေကိုအပိုင်ရမယ်ဆိုတဲ့အခါမှာသူကပြန်လာတော့ညလေနောက်ကျသွားပြီလေသမားကလောဘနဲ့တက်မှတ်မှုနဲ့ပြီးတဲ့အခါမှာသူဘယ်ရောက်လို့ရောက်မှန်းဘလောက်အကွာဝေးရောက်လို့ရောက်မှန်းမသိပဲနဲ့သူပြင်းပြင်းနဲ့နေကဝင်တော့မယ်သူတတိယပြီးတော့ပြန်လှည့်ပြီးတော့သူစထွက်တဲ့နေရာကိုအမောကြီးနဲ့ပြေးတော့ညလေစထွက်တဲ့နေရာကိုမရောက်ခင်မှာပဲအမောဆုတ်ပြီးတော့တိတ်ဆုံးသွားတယ်ဆိုတဲ့အကြောင်းကိုကျွန်တော်စောက်တော့မှာဖတ်ရပါတယ်သူ့အတွက်အမှန်တကယ်လိုအပ်တာကတော့မြေခွက်လေးတစ်ခွက်ပဲဖြစ်ပါတယ်နောက်ဆုံးမှာသူကမြေခွက်လေးတစ်ခွက်မှာပဲသေဆုံးသွားခဲ့တယ်ဒါကြောင့်လူတွေကလောကမှာပိုင်ဆိုင်ဖို့ပိုင်ဆိုင်ဖို့တစ်ခုပြီးနောက်တစ်ခုရလိုမှုတွေအာဏာတွေယာဒူးတွေကြော်ကြားမှုတွေကိုရှာဖွေရင်းနဲ့ဒါတွေကိုပိုင်ဆိုင်မှုအကျိုးစားရင်းနဲ့ပဲနောက်ဆုံးနေဝင်ခြင်းကိုရောက်သွားခဲ့ပါတယ်နေဝင်ခြင်းရောက်တဲ့ခါမှာတော့တတိမထားမိတာကငါရဲ့အသက်ဝိညာဉ်ဘယ်သွားမလဲဆိုရာကိုတတိမပြုမိခဲ့ဘူးဒီနေ့လောကမှာကျွန်တော်ဘလောက်ပဲပိုင်ဆိုင်ထားပါစေဘလောက်ပဲယာရုတွေရှိပါစေဘလောက်ပဲကြော်စိုးမှုတွေရှိပါစေကျွန်တော်သေတဲ့အခါမှာအဲ့ဒါတွေအားလုံးကထားခဲ့ရမှာဖြစ်ပါတယ်တချို့အရာတွေကမသေးခင်မှာတည်းကထားခဲ့တဲ့အရာတွေရှိပါတယ်ယာရုတွေတချို့လိုစီးစိမ်တွေကိုယ့်ရဲ့ကျန်းမာရေးတွေဒါတွေအားလုံးကတဖြည်းဖြည်းနဲ့လူကဆုတ်ယုတ်သွားပါတယ်ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာအရေးကြီးတာကတမလွန်မှာထာဝရအသက်ကိုအမှန်တကယ်ပိုင်ဆိုင်မှုဖြစ်ပါတယ်ခြေတော်ညီမဆွေတိုင်းတင်ရပွားသက်တာလေးမှာထာဝရသက်ကိုအမှန်တကယ်ပိုင်ဆိုင်ထားပြီးပြီလားကိုယ့်ရဲ့ကုသိုလ်ကောင်းမှုကိုယ့်ရဲ့ချင့်ကြံမှုကိုယ့်ရဲ့ကောင်းမှုတွေနဲ့တော့ဘတော်မှာထာဝရသက်ကိုမရနိုင်ပါဘူးနိုင်ပါဘူးဘာကြောင့်လဲဆိုရင်တော့လူကမစုံနေလို့ပဲဖြစ်တယ်လူကအပြစ်သားဖြစ်တယ်လူတိုင်းမှာအပြစ်ရှိတယ်အပြစ်သားဖြစ်တဲ့အတွက်ကြောင့်လူကကောင်းတာကိုသိလျက်နဲ့ပဲမလုပ်နိုင်ဘူးမကောင်းတာတော့ပူဆိုးသွားပြီဒါကြောင့်မို့သခင်ရှိခိုးတော်ဖခင်ကအပြစ်ကနေမလွတ်နိုင်တဲ့လူသားအားလုံးရဲ့အပြစ်ကြွေးကိုဆက်ဖို့ရန်အတွက်ကောင်းကင်ကနေဆင်းကြွလာပြီးတော့လူသားအားလုံးရဲ့အပြစ်ကိုစားလဝကတိုင်မှာအသက်ဆုံးအသေခံပေးခဲ့ပါတယ်။သခင်ရှုရဲ့အသေခံခြင်းအပြင်ကျွန်တော်ကထာဝရအသက်ကိုပြန်လည်ရရှိပါတယ်။သခင်ရှုကကျွန်တော်ရဲ့အပြစ်တွေကိုလဝကတိုင်မှာဆက်ပေးပြီးသွားပြီးတော့သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့ပါတယ်။ထာဝရအသက်ရှင်တဲ့ဖခင်ဖြစ်ပါတယ်။ဒါကြောင့်မို့ငါ့ကိုယုံကြည်သောသူသည်ထာဝရအသက်ကိုရ၏လို့သခင်ရှုကနှုတ်ကပတ်တော်မှာဖော်ပြပါတယ်။
ဒါကြောင့်မို့ကျွန်တော်အပြစ်တွေတို့ကပေးဆက်သွားခဲ့တယ်ကျွန်တော်ထာဝရတရားကိုလုတ်ပေးသွားခဲ့တယ်သခင်ရှုခွတ်တော်ကိုယုံကြည်ခြင်းအပြင်ကျွန်တော်ထာဝရအသက်ကိုပိုင်ဆိုင်ရဖို့အခွင့်အရေးရှိနေပါတယ်ဒါကြောင့်မို့ချစ်တော်ညီတော်စီတိုင်းလောကမှာဘလောက်ပဲပိုင်ဆိုင်ပိုင်ဆိုင်လောကမှာဘလောက်ပဲယာတုတွေရှိရှိဘလောက်ပဲအာဏာတွေရှိရှိအဲ့ဒီပိုင်ဆိုင်မှုတွေကကျွန်တော်တစ်ချိန်အားလုံးထားခဲ့ရမှာဖြစ်ပါတယ်တမလွန်မှာထာဝရအသက်ရဖို့ကအရေးကြီးတယ်ဤဆက်ကြောရကြီးကိုသင်အကျွမ်းမဲ့အစိုးရပါစေသင်ရဲ့အသက်တာထဲမှာသင်ရဲ့ဝိညာဉ်ကဆုံးရှုံးပြီးတော့တမလွန်မှာငရဲသွားရမယ်ဆိုရင်တော့ဘာမှအတိတ်ပဲမရှိတော့ဘူးအချီးနီးပဲလို့သခင်ရှုကဖော်ပြပါတယ်ဒါကြောင့်မို့လောကခန္ဓာတာအသက်ရှင်တဲ့အခါမှာအဘယ်ယာတွေပိုင်ဆိုင်နေဖြစ်စေမပိုင်ဆိုင်နေဖြစ်သေးဒီလောကယာတွေပိုင်ဆိုင်ခြင်းမပိုင်ဆိုင်ခြင်းကအရေးမကြီးပဲနဲ့အရေးအကြီးဆုံးကတော့သခင်ခွတ်တော်ဖခင်ပေးတဲ့ထာဝရအသက်ပိုင်ဆိုင်မှုကအရေးကြီးတာဖြစ်ပါတယ်ဒါကြောင့်မို့ထာဝရအသက်ရအောင်လှုပ်ဆောင်ပေးခဲ့တော့သခင်ရှုခွတ်တော်ကိုယုံကြည်ခြင်းအပြင်ထာဝရအသက်ကိုပိုင်ဆိုင်ရယူနိုင်သောသူများဖြစ်စေဖို့ဝေငါပါတယ်အားလုံးပေါ်မှာဖခင်ကောင်းကြီးပေးပါစေ